ဘုရားတရားသံဃာယရဏမြတ်သုံးပါးတို့အားကံသုံးပါးတို့ဖြင့်ယောသိမြတ်တို့မဉ္ဇူကျွေရှိခိုးပူဇော်ဖူးမြောမှန်လျော့ကရောလိုက်ကြအခြင်းတည်းဟုသောဘူဇဝန္တတက္ကဇာဂါရဝပနာမကောင်းမှုကုသိုလ်ကံစေရနာယနေ့ယခုမိမိတို့၏သမီးယရဏဤ၁၂ပြည့်မွေးနေ့မင်္ဂလာအထိမ်မှကုသိုလ်အဖြစ်ဖြင့် ဓမ္မရဝါစုကြောင့်တိုက်သူလာရောက်၍စာချစာသင်တန်ကားတော်ရှင်သူမြတ်တို့အားသံဃာဂုံကိုအာယုံပြု၍နေစွန်းဆက်ကလူတန်းချင်းဒါနကောင်းမှုကုသိုလ်ကံစေရနာနရဏဂုံသုံးပါးနှင့်တကွငါးပါးသောသီလတော်မြတ်တို့ကိုခံယူခြင်းသုံးဆောက်တည်လက်တပ်ဖြစ်သောသီလကောင်းမှုကုသိုလ်ကံစေရနာပွားများစေပွားများလက်တပ်ဖြစ်သောဘာဝနာမယဘုံညကုသိုလ်ကံစေရနာအဖျားပြတို့ကြောင့် မိမိတို့အလိုမရှိရမတောင်းတအပ်သောအနိဒ္ဒဗေဒံယမံခသိန်းတို့သည်ဘဝတိုင်းဘဝတိုင်းကင်းလွတ်ငြိမ်းကြကုန်မြည်၍မိမိတို့လိုလားအပ်တောင်းတအပ်နှစ်သက်အမြတ်တို့အပ်ပန်းဆင်အပ်သောလောကီစုဘောဓိစုကောင်းကျိုးချမ်းသာကြသည့်မင်္ဂလာအပြာပြာတို့နှင့်ပြည့်စုံကြကုန်လျက်အဆုံးဘဝနောင်ကာလ၌ဘုရားပစ္စေကဗုဒ္ဓဆရှိသောအရိယသူတော်စင်တို့ သံဝင်ကိန်းအောင်ရာဖြစ်သောနိဗ္ဗာန်မတ်ဖို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေ။အဟံပန္တိတိတရဏေနသဟပြင်စသီလံဓမ္မယာစာမိအနုခံကတဝသီလံဒိဋ္ဌ မေပန္တိဒုတိယံပိအဟံပန္တိတိတရဏေနသဟပြင်စသီလံဓမ္မယာစာမိအနုခံကတဝသီလံဒိဋ္ဌမေပန္တိတတိယံပိအဟံပန္တိတိတရဏေနသဟ ပြင်းစသီလံဓမ္မယာစာမိအနုခံကတဝသီလံဒိဋ္ဌမေပန္တိယမဟာဝရမိတံဝရိဋ္ဌနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Dudiyambi Bhagavadandaranagisami, Dudiyambi Dhammandaranagisami, Dudiyambi Dhangandaranagisami. Dadiyambi Bhagavadandaranagisami, Dadiyambi Dhammandaranagisami, Dadiyambi Dhangandaranagisami. Narana Gamanama Bari Bhavanam Banadi Bada Viramani Dekhabarandama Diyami Adaina Dana Viramani Dekhabarandama Diyami Kamedu Maisasara Viramani Dekhabarandama Diyami Mudavada Viramani Dekhabarandama Diyami Duramiraya Meza Bamada Dhana Viramani Dekhabarandama Diyami Idame Bhunya Idame Dila Naibhanada Besayo Adu Abhamadi Nathamadita. Okay, alamala sulaiwa. Tangata Dema Nibbanata Bisayo Hodu Tangaro Bonga Tangagongo Jimanywe Ludamba I Ashimyapaya Ikomudi Toka Kade Chonyen Yama Yenneban I ยายายาเจ้าอากงโตอัฐอบันผิดบาสิตาอศีมยะพะยาตาดุตาดุตาดุ เกยิ่งจะมาเช้าเกินเดี๋ยวลินเนเน่น่าจะเอาเนาะเกยดินเนต้าด้านนารอนเน่เนท่องง่ายช่าวสัตว์ดงกุเน่ก็จะตะกรีท่องดงยาชิสัตว์ตะคุเน่ตัวทะเลนลาจังคนเนียนนี่มาธรรมดาว่าจะจ้องได้ตัวลายเอาไปรอจ้องได้มาตะเรนดงยาเร่สาชาสาเดนต่างอารมณ์เชิงดูมีดูอานิสวันสกัดลุรันยาเร่ อลุเชมิตาจุมยากะมันเลมิวอมยตาจามิวเนเลบองยะมานิทัญญาเรกวงโซโซมัลลาลาเวนตมีมัมยะตัมมุเอมัมมีเชนตะมิตาจุโรกะเนบิโรมัมยะตัมมุเอเยสันนันเนบิมุยเนเทมะเพเนจองได้มาตะเรนตงญาเรตังอารอมยาอา นิสวรรค์สกัดลุรันบีกุดูกามุตะคุโกปิโลดาเดดูตุโรเซมยาบวะขันนายาจาเรไข่เดกูเนบวะบวะกะปารมียิสะสิจาเรปกุมยาเนด้วยทรงบีรอดีบวะมาไอ้นองจาจาเรไอ้นองจาจาลุดูตุโรเซมยาบวะบวะกะกูเน อดีตก้าวมือดีปากเกเรปกุรีเนี่ยมีบะตาดมีอภิเนี่ยที่บอกว่ามาลาบีรอจงยะสงยะยาระเอรามิวจงสงลุตาลีรีตมีลีรียาไหลโดยตัวเราเสียมีดินเนคดินเนคาจารอปูบีรอ
ရင်ငါတက်ကိုပူပြီးဂယုဆိုင်ပေးဖို့လိုတယ်ပေါ့နော်အဲတာလီတွေပဲဖြစ်ဖြစ်သမီးလေးတွေလည်းပဲဖြစ်ပြီးတော့ချို့မှာကြည့်လိုက်လို့ရှင်ရင်တကယ်ယရနာပေါ့ကိုယ့်ရဲ့မိသားစုအတွက်လည်းယရနာအဲကိုယ့်ရဲ့လူမျိုးအတွက်လည်းယရနာဘာသာတရားအတွက်လည်းယရနာဖြစ်တဲ့တာလီတွေသမီးလေးတွေလည်းလောကမှာမရှိဘူးလားရှိလိမ့်လိမ့်မာမာလေးတွေနဲ့ စတာထွက်ကြရကနေတဲ့ထိုင်တဲ့အဲ့ဒါမျိုးလေးနဲ့ဒုသူတော်စင်များစတာထွက်လာပြီးတော့ပညာသင်ကြီးမှာလည်းပဲကြကြနာနာပညာဘက်ကိုလိုက်ပြီးတော့တကယ် outstanding student ဖြစ်ပြီးတော့ထူးချွန်တဲ့ကျောင်းသားဖြစ်တယ်အဲ့ဒီကနေပြီးတော့အရွယ်တွေရောက်လို့စီးပွားရေးတွေလုပ်ကြရင်လည်းလိမ့်လိမ့်မာမာနဲ့နေထိုင်ပြီးတော့လူတန်ဖို့ဘဝတန်ဖို့ကိုသိကြတဲ့လူငယ်တွေလည်းများစွာမရှိဘူးလား ရှိတယ်အဲ့ဒီလိုလူငယ်တွေမှာကိုယ့်ရဲ့အဲသာသမီလေးတွေပါဝင်အောင်တို့သူတော်စင်များကိုသာသမီကိုချစ်တတ်ဖို့သူတို့ဘဝရဲ့ရှေ့ရေးကိုမျှော်တွေးပြီးကြည်ပေးတတ်ဖို့တို့သလားမလို့လားလို့တယ်တန်မှုရှိတဲ့သားလေးတွေသမီးလေးတွေလောကမှာရှိတယ်လို့တန်မှုမဲ့တာလေးတွေကလည်းဒီခေတ်မှာတော်တော်ကိုများသွားတယ် တို့သူတော်စင်များခုသတင်းစာတွေတဲ့လို့မှုကင်းနေတယ်လို့ကြည်လိုက်လို့ရှင်ငကိုတော့ငါပြစ်မှုဖြစ်ကြတယ်ဆိုရင်အသက်20ကျော်အရွယ်တွေဖြစ်ကြတယ်အခုအဲ့ဒီအသက်20ကိုမပြည့်တော့ဘူးပေါ့အဲ့ဒီရဲ့အောက်အရွယ်တွေမှာပဲဖြစ်ကြတာတောက်လို့စားလို့ရိုက်ကြနှက်ကြဆိုဟိုတနေ့ကတကာတယောက်ကိုပဲကြီးကြီးပေါ့ကလေးတွေကရက်ဆိုင်ကိုလာပြီးတောက်ကြတာနော်16စက်ခွန် အဲ့ဒီအရွယ်လေးတွေနဲ့သူတို့ရှိကတယောက်ကတောက်နာအသက်20ကျော်တယောက်နဲ့အဲ့ဒီနန်းနဲ့စကားများကြတာလူငယ်ဆိုတော့ရှေ့ရေးနောက်ရေးကလည်းဘာမှမတွေးတော့အဲ့ဒီနတ်မှာအုတ်ခဲနဲ့ကောက်ပြီးတော့တစ်ဖက်လူကိုထုလိုက်တာနောက်ဆက်ကိုထုတာဆိုတော့အဲနောက်ဆက်ပွင့်သွားပြီးတော့အဲ့ဒီကြီးတဲ့လူကအဲ့နန်းနဲ့ပွဲချင်းပြီးဆုံးပြီးတော့နော်လူငယ်ဖြစ်တဲ့အဲ့ဒီနှစ်ယောက်ကအဖမ်းခံရတာရှိတယ် အဲ့ဒါအသက်လေးတွေရေးထားတော့16တို့စက်ခွန်တို့အဲ့ဒီအရွယ်လေးတွေဖြစ်တာဆိုတော့တို့သူတော်စင်များကြိုတင်ပြီးတော့ကိုသားသမီးကိုချစ်တတ်ဖို့လိုသလားမလိုဘူးလားလိုတယ်ချစ်ပြီးတော့စီးနဲ့စနစ်နဲ့ကြကြနာနာပြုစုပြုထောင်ပေးဖို့လိုတယ်ပေါ့နော်အပြုတ်မူလေးတွေကြည့်ကြည့်လိုက်လို့ရိုင်းစိုင်းနဲ့စိတ်သက်လေးတွေဝင်လာရင်တို့သူတော်စင်များအဲတို့ရဲ့စိတ်သက်လေးတွေကိုလည်း အမေဖေဖြစ်နေတော့အဖိုးဘွားတွေဖြစ်ရင်အဲဂယုဆိုင်ပြီးကြည်ထားဖို့လိုတယ်ပေါ့နော်စိတ်သက်လေးအရွယ်လေးတလို့ဖြစ်လာတော့ဘယ်လိုစိတ်သက်မျိုးဝင်လာသလဲအပြောဆိုလေးတွေဘာပြောင်းလဲမှုလေးတွေဖြစ်သွားသလဲအဲနောက်အပြုတ်မှုလေးတွေဘယ်လိုလေးတွေဖြစ်သွားလဲနောက်စပေးသင်ဆိုရင်လည်းပဲစပေးကဘွဲရအောင်သင်တာကြောင်းပြီးယုံသင်တဲ့ပညာရေးဆိုတာရှိသလို စာပေကိုသင်ပြီးတော့စဉ်းစားဉာဏ်ဆင်ဉာဏ်တရန်နဲ့တရန်မတူအောင်ဖြစ်သွားတာတွေရှိတယ်ပေါ့အတွေးခေါ်တွေကောင်းလာတယ်အဲစာနာစိတ်တွေတို့အဲ့ဒီတဲကနေပြီးတော့ဘဝသင်ခန်းစာတွေယူရာမျိုးတွေတို့အဲ့ရမျိုးနဲ့စာဝါသနာပါလာတာလားဓမ္မမွေရင်ဒါကျက်ဒါမှတ်ဒီစာမျိုးပဲဖြစ်ဒီလိုအောင်စာအုပ်ထဲရစာကိုကောင်းတဲ့ပို့ကောင်းတဲ့ရစာကို အဖြစ်လွားပေါ်မှာပြန်ပို့ပြီးတော့ကစက်ထွက်ပြီးအောင်လာတဲ့ပညာရေးလားပေါ့ဂယုဆိုင်ဖို့လိုသလားမလိုဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များခက်သေးကကလေးကိုကြည့်လိုက်လို့ရှင်ရင်တန်မိုးရှိတာလေးတွေပေါ်ထွက်လာတယ်လို့တန်မိုးမဲ့တာလေးတွေကလည်းတော်တော်ကိုများလာကြတယ်အဲ့ဒီကိစ္စမှမဟုတ်ဘူးလိမ်မိုင်းဆိုင်ရာကိစ္စတွေကလည်းပြဿနာတက်ကြတာကကလေးတွေတက်နေကြတာရှိတယ် ကလေးအငယ်လေးတွေကိုကလေးအငယ်လေးတွေကပြုကျင့်လို့နော်ဖြစ်ရတဲ့ပြဿနာပြုကျင့်ပြီးတော့လူကိုတတ်သွားလို့ဖြစ်တဲ့ပြဿနာနောက်ခိုးသွားတဲ့ပြဿနာနဲ့အကုန်ဆုံးပြီးတော့ကိုတအားဖြစ်လာတဲ့ခက်သေးမှာတို့သူတော်စင်များသားလေးတွေသမီးလေးတွေရလာရင်စီးနဲ့စနစ်နဲ့တို့သူတော်စင်တို့အဲကလေးတွေကိုပြုစုပြုထောင်ဖို့မလိုဘူးလားလို့တယ်ဒီနေရာမှာနော်ဦးဇင်းတို့ကဘာသာရေးရှုထောင့်ဘက်ကနေပြီးတော့ လောကလူဘဝကိုအစဉ်တပြေနေထိုင်ရေးနဲ့ကြီးပွားရေးကိုလမ်းညွန်ပေးရတာဖြစ်တော့ဗုဒ္ဓရဲ့စာပေမှာလူတယောက်မအောင်မြင်နိုင်ခြင်းရဲ့အကြောင်းတွေဟောထားတာ၉ပါးရှိတယ်တဲ့ဘယ်နှပါးရှိ
Goba si. No, adi goba matata biro. Dodurozem ya. Eh, kubio biame, goba ne. Anwen gwenya psemane wo lurebo. Di goba ne ni ne. Adi bobo. Aumyenai mu. Era bari lebio ye. Namba dega. Zimanja banai mashire du. Barele. Zimanja banai mashire du. Aumyenai mu. Dodurozem ya. Zimanja banai nga. Tu yoku yo tata ma. Zimanja banai nga. Yauta. Kuzano pony wenile, panang tabi, shout lanyara, shire, kuzano bawama nebiro, uzanule, panang tata biro, patama, kubinya ye, bibo, uzano, PhD, bditi, dodawa bditi, pinyao, ten taja. A good young night di town the road, uzanga, danga ta town, piame, so that you a jenne, boda ye sabirima, pati lying, payane danga ngayaru, joajare. Payanet danga ngaya bejuajare, kanakanet sabiri ma duida. Erisari go duida and duida, seguyen mira, see. Dolebe, that you a yala, no, John died di tom miro, danga ta tom wime, no, danga ta tom di om wime, so who di John died di ne. Don't ya chosen it though, murega, John diga, nea nesen ne. Oh, don't. And chosega, John diga, danga dea ne uzenjama, da conea nivala. เออผิดล่ะอะตะท่องปี้ยี้บักกูอุเซนโนเลยตั้วณีจ๋าล่ะสิเด้เออตะท่องปี้ยี้ซอบาหลุถาริก็ญาเจนน่ะแลပြောတော့ခေရဲ့နောက်ပိုင်းရောက်သွားတော့သင်္ကန်းဝတ်ချင်သူသိပ်မရှိတော့ဘာသာရေးဘက်ကိုလာကျင်သူသိပ်ပြီးတော့မရှိတော့အဲ့ဒါကြောင့်မို့တတ်နိုင်သမျှအဲဖယံသာသနာရဲ့နောက်ပိုင်းရောက်လာတော့ဒါတို့တို့ရောစင်တို့ဒီကိုလာဆုံးကတ်သေးတယ်ဆိုတာကမူရင်းဘာသာရေးစိတ်တက်လေးတွေရှိသေးလို့ ဘာသာရေးစိတ်တက်ကနောက်ပိုင်းရောက်သွားရင်တပြည့်ပြည့်နဲ့ပြေလာကြမှာတဲ့အဲ့ဒါဆိုရင်တန်ဃာတွေ့လဲပဲအဲပံမိုးရကောင်းမှန်ဩကိုယ်အိမ်ပြန်ကြည့်လိုက်လို့ဘုန်းကြီးမရှိဘူးဒီလိုလေးတွေဝတ်ထားတာရှိလို့သာသာသနာမြင်ရသေးတာဆိုတဲ့စိတ်တက်မျိုးမရှိတော့ပဲနဲ့ခုအပြောလေးတွေပြောလာကြတာရှိတယ်ဘုန်းကြီးဝတ်တာကိုအပြစ်တင်လာပြီးတော့အဲဒီလောက်အယွေရလဲကောင်းလို့တန်တမာမာရှိရဲ့ ਨੇ လူဘဝမှာလုပ်ငန်းများလုပ်လိုက်မယ်ဆိုရင်နိုင်ငံနဲ့လူမျိုးကြီးဘဝတိုးတက်မှာသင်္ကန်းဝတ်နေတော့သူတို့ရဲ့အင်အားတွေဆုံးရှုံးနေတယ်လို့မြင်လာကြပြီတော့အမြင်လေးတွေပြောင်းလာတာရှိတယ်ပေါ့ခေတ်ရဲ့နောက်ပိုင်းရောက်ရင်ဒီလိုဖြစ်လာမှာဒီရဲ့နောက်ပိုင်းရောက်ရင်ဒီတဲ့ပို့ဆိုးမှာဆိုးအဲ့ဒါကြောင့်မို့ဒီလိုဟာမျိုးလေးတွေမြင်လာတော့ဦးဇင်းတို့ကတက်နိုင်သမျှသာသနာဝန်ထမ်းရာရေးကိ
Lure, good deed that you magu, Uzeno John Lighton. Now Gugurain, the you are Babu Yadu, the yellow are made chains or a sheet. Pay that you are yawing, no, the yellow me, so a gangale, can't hire a sheet. A do long and a do, deal long and you, other than a view long and low dead chamale. Pibian navy raw. News that the day, Miai Shibo, Lurepo. The yellow yen leve, till a dime wine nego, some qua biro. The ure the outen, need nine biro, good, a pa on low nine bo, Lodalama Lula, Lure, Erajon, Tubova, Gobova, Jimanje, Bandini, Tabiro, Shaulama, Bawasura, Omina, Erajamo, number dega, Jimanje, Bandai, Machida, do, Maomia Naimu, Yojiba, Jimanje, Bandai, Machida, do. Maomian Naimu, no number nigger. Bien ye needed to Maomian Naimu, Yojiwa. Bien ye needed to Maomian Naimu. Bawago, a lolo jarre, a baima. Dodurozem ya, go ye con ari, Gaya ari, Nyana ari. A gon to biro, lolo jarra, shire. Eddie, long and low devil, mamu debiro, deone dea boa, nay nye, nye. กวาดวาดอะไรไม่ชิวล่ะสิอ้อมเย็นๆจะเสียวเย็นสุราดีกวาดวาจาอะไรเอ้อเจ้าหมูปิ้งยี่นี่แหละปกูไม่ผิดผู้กูกูรังเล่ไม่ผิดผู้กูมุ่ยจาเรตตาตะมีแหละไม่ผิดเสียผู้อุซโนพ่อนี่สวนแหละกูกูรังเล่ไม่ผิดผู้กูนอกก็ไล่เด็ดดบี้แหละลูเบี้ยนดบี้ผิดมะล่ะผู้โลดละมะเลวล่ะเลวเด้ตะตะจั่วๆเนี่ยอลุลุเด้ตาตะหน้าวนดำไม่ผิดอ่ะเอ้ตะตะจั่วๆเนี่ยอลุลุเด้ Lungewepsi on, Juzu Biotombe, Lodalama Lula, Lure, Erajamo, Bien Yi Nere Tua,
Jiwa dhuta mu, mpshin nai mu. Namyo yadwa, panamyo. Jimanjya panai mashira tuye. Pienyi nire tuye. Nau namba dunga, siddha pyonyane tu. Parale, siddha pyonyane tu. Dhuturo se miya siddha ka tintene niyama pa lautaya. Tintaya me. Lautaku laulai lu akkakhe tuye re. Chua akkakhe mu ne tuye yen, ton sokdwara si re. Tobi de lokha yen ma lauto. De lokha de lo ngano ma lau nai no. De lok pe man de lo ngano nga ma lau nai no. Di lu akkakhe mu ro ngaruwa miya wu subi ro tuare bogo. Dhuturo se miya eri bogo miu le. Aumye mu pa nai yao pa ma la. Ma yao nai. No? E bawa sura. Pongyi weta lewe akkakhe sura si. Luda bawa ne ni le akkakhe sura si. E nao jadu le akkakhe sura si. E nao ma jadu le akkakhe sura ma si ula si. Lurai ha akkakhe si jare. Ari akkakhe ha. Luda yao ye jidwe go palao si ma si santa da be. Akkakhe jong lo ton so biro. Lam yao tuare bogo di. Aji chen. Aji adwe ma bie waare du. Akkakhe dwe lu akkakhe wo jo loa nai ne du ka lu zon ngao. Hoda mo la. Era jau mo dodu roze miya. Siddha ka yeji dala ma jiu la. Yeji re. Di akkakhe balo ma jo lo nai ya ma le. Di kisa ngabalo ma lo nai ya ma le. Siddha ka amyera. Tata ni bo lure po. Siddha pyo nyan du di. Aum nyan du di yao ma pye nai mu. Era jau. To miu ya. Panam yu. Tomyo ya, yojiwa, varale, no, jimanja banai, mashire tu, pienyi de tu, sita pionyane tu, ke nautaku ga jaro, pienya nevare tu, varale, pienya nevare tu. Dodo roze miya loka mani, asa pshi piyara shire. Uzano kutilo yonka naina di, kanarego, asa te taviro, bati luwe, ate talu, Asi ni lo, yung lo kan lo ya. Dodo roze miya kaya aago jaro, asa tau ne, tena na miya te be ya. Kaya aare, jizong yung ne, mabibu po, ba aale lo. Nyana aava, lo da la ma lo la, lo le. Era jau mo, dodo roze miya, o nao go le, amyera asa juivu, lo da la ma lo la, lo le. Nirain sa pa po lo le, kanna zong sa pa be ya me. Lure jang di yong, lure yi re sao patpo lure. Bada yi jang di yong, bada yi baka sao di patpo lure. Nau ari re ma le tu ka na na tu, jama yi ka na za, jama yi sao di patpo lure. Nau go ma yoga si yin, go yoga ne bada de sao di patpo. Dhamo mwen jodeng ka we me sao di patpo, luda la ma leula lure. Era jamo sao di ya dike ka doro go bora, no? ใจตลอดสัพพะลุยะกูจะหดนี่ก็มาอุเซนนั่งเงียบๆลำบีรอสาวมาเลยได้อินไซโคลบีเดียบอดิเซนนะบุรุษบัตรสวยทรงจังสรุปอัตเวรีเราดีมาอุเซนนี่กูกูปูปีธาราชีนะอะไรอัตเวรีจีไลน์แต่อัตเวรีรู้ไหมมาเลยว่าอัตุยีรียีธานะอัตุยีรีบอลูวันทูทรีโฟสุบิโรอารามิวบุรุษบัตรเนี่ยปัตตะเดีย เอ็งมีวิธีอะไรบ้างก็อย่างเช่นไปกราบพิธีบาราทุกบดีชีก็วิธีอะไรตอนนั้นมาลาลาสิกราตีเอาเทนเนตเดียบีโรอินไซโคลบีเดียบอดิเซงก์ชีดงด้วยกูตีเอาเทนเนตยีด้วยละอันอ้อสิฮะตัวเราเก่าเนาะอุปมาอาเปียงกันลบโยงกันเนสเซสเดจาวยาริกูกันสุราบากันโอยงจาร์เรบาดาร์เรมาจีกันฮักกามิเซลันฟัดเลเซนละฟัดเลเซนเนตตัวนี้ละก็เปรอลีเจน กามิเซนเนตัวนี้ละก็เปรอลีเจนบ่เฮนูบาดาส่วนกังโอยูนามันเนี่ยบอกว่ามโนบลีลาวจีอุตระก็ที่อ่ะดูมาพยามาสีเรียกเจ้าอันนี้ปนนะบุรุษบาดามาบอกมาลาวจีอุตระมาสีกูกังกูพันดีเรศเรียกเจ้าเอรามิรินเนตัวกังส่วนกันเนสเซสเดียริวอากงตันสีบีโรเอ็งเลยลูกกงยีดวาราสีเดียวเทนเนตเดียบีโรยีดวาราเนาะลูกสาวดูเย่ลงลาวรีย์ ตัวก็เปลี่ยนอดีตเนี่ยนี่กูมาอยากเปลี่ยนตัวเลยจิตุเต็มที่ตัวตัวเราเนี่ยสาวก็ที่ก็ตาอ้าก็พอละน้องคอลเลชันสูบีโร่ปุโรปตากาเตียริวก็คงสูบบ้องทาร์เรอตัวเสียเสียด้วยสิเดอเราเลยเส้นนั่งเงียบมาเลยลูกกูยาวแล้วสิ
อีเอร่าเรื่องส่วนเด็กเก่งกูสั่งเงินเอาเยอะเลยอังกฤษสองมาดีบ่ปุระบาดานเนี่ยบาดายินเนี่ยพัฒนาได้อะไรอากงตั้งสี่วิโรไอเดียมาอากงเทิดอะไรสิเอลูกจะดีเกตเหรอแล้วมาบ่เวลูเลยแล้วมาเรื่องสุราพงศ์เดลูเนี่ยเชิงพิวนาบ่เนาะที่พงศ์เลยเอาส่วนชาลัยเทิดเดินไล่เอาส่วนชาลัยเทิดเดินไล่เนี่ยเอร่าเนี่ยเรื่องเด็กเก่งตัววิโรบาบุตรดามาเลยไม่ยะ waste time waste money เพียบีโร่เชิงกงงวยกงอะไรเดี๋ยวมาโกมาบาบุลูระมาดงอาบุลาสุโร่ดงเมียอัตยินดานเนี่ยเชิงเนี่ยท้าบีโร่เป็นเชิงดงเมียเดนิโกเซมันเนี่ยดงมาละสังอาเมียดงมาละก็ดงเมียเชิงเลยกันท้าบีโร่อะไรเชิงโน่จีเลยกบายีบาบเชิงเลยโลกายีบาบเชิงเลยดิลูยาวโดดเด่นที่อาลินเนี่ยเรื่องเดนิโกนี่เมื่อส่วนน่ะอะไรบอกว่าโดดารีเล่ปูทวัลลามะ โลกาอยู่เลยมันจีมันนับเชื่อแล้วไหมลูมีอะไรยันดูโลเทนแล้วไหมทำอะไรเชื่อแล้วมันสิวแล้วใช่เอ้อเราจะมุ่งตรงมาได้ยังที่เขาจะดูการดูรอยเอาเอ้อเราจะมุ่งกู้อเมริกาอุนนกุสาจุยบุลูดลามันเลวแล้วสามยามยาพะมิวซงพะมิวซงพะบีโร่ลูดยาวเส้นสายในเนื้อสุรากาดีด้าเทตามาเทเรมาเมติรีเอริสีบุลูเรบุ อะไรฮาริชินี่มาตะกุนตะกุกัมเบียลูบิโรกัมบาริติสเตอร์ลูบิโรตาเต้นดอเรติสายะทำเต้นดอบุติสายะสุรานั่นเสียงบิโรตีเอราจังก้องเนี่ยมามียามียาซาบิซาจุยทาบุลูดลามันเลวละเอเอราจังมุกุตัดมีดีลันโยบมาเช่ามาเช่าดูดูรอเซนดูเก็คขับลูเรปอซาเนปิโอเทเยล่าซาพับบิโรคันซาในเนปุกุพิเยล่า สับปีกูมีนูเรปกูอยากเฮียล่ะเอ้สับกูปีเดลูเอเวตินีเรปกูล่ะสุระเก็คขับลูดลามันเลวล่ะลูเรเอราจะมูปีนยาเนบาร์เรตุเลยเอาเมียมูไม่ยานายมูเลยพี่จีบอ่ะปีนยาเนบาร์เรตุปีนยามาสีเรตุที่บาร์เรเลยเอาเมียมูไม่ยานายมูเอราจะมูเอาเมียมูลันโยบไม่ยานายเนปกูเลยกูจีเอ้จีมันเย็บปานายมาสีเรตุ เปลี่ยนยี่เนี่ยเด็ดสิ่งที่เปลี่ยนยี่เนี่ยเด็ดเปลี่ยนยามาสีเด็ดอยู่ไหนล่ะไม่อยู่ไหนมือเนาะตะกูว่ากูยงจีมูมาสีเด็ดอยู่เด็ดพี่จีบอกกูยงจีมูมาสีเด็ด conference มาสีละเนาะพาลงงานลูลูต้องสูดต้องสูดเนี่ยเฮสิตี้อเมียยี่เพี้ยเด็ดปุ๊บต้องสูดต้องสูดอเมียรันเพี้ยเด็ดเพี้ยมาเพี้ยบ้าบ้าละห้องมาห้องบ้าบ้าละงานเราอย่างเดียวก็ เราเด็กเราขัดใจเราเอาเมียเราไม่เทมือเราเอร่ามีพี่นี่เรียบบุกดีพี่นี่ยี่เลวเลยทุ่มเทไม่ยาวไหนมั้งสิบวัยเลวเลยทุ่มเทไม่ยาวไหนมั้งบาดายเลวเลยทุ่มเทไม่ยาวไหนมั้งเอร่าจะมุ่งยงจีมุ่งมาสีเรตุดีเอาเมียมุ่งไม่ยาวไหนมั้งเลยไปเลยยงจีมุ่งมาสีเรตุดีเอาเมียมุ่งไม่ยาวไหนเอร่าจะกูบอกว่าเช้าแล้วเนี่ยนะมางาบลูลูซาเล ตัวบ้าก็น่าเลยรำมันเลยรำปะทะกูก็น่าเลยบุลูดลามันเลวละลูเร่เร่ป่าวยังงาบายะตัวปนปะงาบายะเนาะงามอยู่ยะตัวเกณฑ์นอตคู่กับกูเจนตีละมะก้าวเนื้อตัวเรียบจีบว่ากูเจนตีละมะก้าวเนื้อตัวมอเรฟามะมัชีเนาะมอเรลดิมัชีกูเจนเดียกับลุนยามเพียนะตัวบ้าบอกมาสานาใจดูเนี่ยดาใจดูว่าเลยมัชีว เอรำอยู่เพียบีรัวแต่เสียชีแต่เพียชาเลยคู่เสียชีเลยคู่ว่าชาเลยกามกงเลยสิเมกามเนี่ยชาเลยเลนเสียชีเลยเลนชาเลยต้องเสียชีเลยต้องซาเปลายเดนเอรำอยู่กูเจนดีละเมนี่เลยปกติเพราะว่าเอาเมียมุลเวียละมาเลวแต่เพียยังแต่ยังเพียยังลูดียาวกูแต่ไรลูดตียงเนี่ยบีเอละมาบีวตัวก็ดีแต่ลูกกูว่าเพราะว่าเพียยังเขาจะมาละอะไรเพียแต่นาโก้ไล่บีเพียเสียเลย ตัวบาปีเดียมยาดูขาริกว่ากงข้าศึกขันยาเร่ชาวเดียทาวเนจ้าด้วยอากงลุงบอกว่าปัญญาเนี่ยอากงเปียวดอราเว่เขาดมละเนาะเอรำอยู่เพียงลูกตัวดูรู้เสียมยากูเจนเดียมมะก้อนเนี่ยตัวเลยบอกว่าเอาเมียมุยานายเอล่ะมายานายมูเอร่าป่าวเย่ชาวมิวยาด้วยปัญญามิวเอชาวมิวยาด้วยเกณฑ์นอตะคุจิลุเช่พะหุตุดาเนวาเรตุ เดี๋ยวจีบว่าพระพุทธเจ้าเนวาร์เรตุทุกทุกเรื่องมีลูดียาวเยอเมียนเจมุอเมียนเจมุสุระ
narrow minded နဲ့ open minded နှစ်ခု ရှိ တယ် narrow minded ဆိုတော့ အမြင် ကျင်း မြောင် တာ ဘုသူတ္တ နည်း လေလေ အမြင် ကျင်း လေလေ ပြော ကြည့် ပါ ဘုသူတ္တ နည်း လေလေ အမြင် ကျင်း လေလေ အဲ အမြင် ကျင်း တဲ့ ပုဂ္ဂိုလ်က စဉ်းစား ရင် လေ ဂွင် ကျင်း ကျင်း မဲ့ စဉ်းစား တာ ဂွင် ကျင်း ကျင်း စဉ်းစား တယ် ဆိုတော့ ကို ဘဝ ကို ပဲ ကို ကြည့် ကို ဘဝ ကို ကြည့် ပြီးတော့ ကို ချမ်းသာ ရင် ပြီးရော ကျန် တဲ့ လူ ဘယ်လို ဖြစ် ဖြစ် ငါဘလို့ရရင်ပြီးတာကျန်တဲ့လူဘလို့ဖြစ်ဖြစ်ဒါမျိုးတွေပါပါလာပြီးတော့အမြင်ကျင်းမြောင်းသွားလေလေအတ္တသိမ်ဆန်းလွန်းသွားလေလေအမြင်ကျင်းမြောင်းလေလေအတ္တကြီးလေလေပြောကြည့်ပါအမြင်ကျင်းမြောင်းလေလေအတ္တကြီးလေလေအမြင်ကျဲတဲ့လူတွေလှုပ်သွားလို့ကမ္ဘာလောကကြီးမှာ history တွေဆိုတာတမိုင်းတွေကကြံနေခဲ့ကြတာဥပမာအခုအဲပုဂံဖရာတွေအခုကြံနေတယ်ဒီလိုဇေဒီတွေ ကျန်နေခဲ့တာဒီအမြင့်ကျဲသူတွေကအကုန်ကြခံတယ်လို့ဖရာဘူးလှည့်စရာရှိတယ်ဟုတ်တယ်မို့လားခုဦးဇင်းတို့ဒီမှာကြည့်လို့ရှင်လဲပဲကဲရွှေနန်းတော်ကျောင်းတို့နော်ခု foreigner တွေသွားရင် golden palace monastery ဆိုပြီးတော့အများကြီးကနေလက်ခံသိနေကြတာနော်ဒီလိုအကုန်ကြခံပြီးတော့ဒီလိုလှုပ်သွားတယ်ဆိုတော့ရှေးတုန်းကပုဂ္ဂိုလ်တွေရဲ့အဲတိဆောက်ထားခဲ့တဲ့ပိတုကလက်ရာတွေ ဒီလိုဟာကိုကိုယ့်လက်ထဲရောက်လာပြီးတော့မြတ်နိုးတန်ဖိုးထားပြီးတော့မင်းနှုံးမင်းလက်ထက်ကနေဒီဘောမင်းကနေဒီနေရာမှာသွားပြီးတော့လှူဒန်းထားနိုင်လို့အဲ့ဒါမျိုးကောင်းမွန်တဲ့ကြီးဝဲချက်တွေနဲ့ကောင်းမွန်တဲ့လှုပ်ဆောင်ချက်တွေရှိလို့သာတမိုင်းနေဆိုတာကျန်နေခဲ့တာဟုတ်တယ်မို့လားအမြင်ကျင်းမြောင်းရင်အဲ့ဒီအတွေးတွေရှိပါမလားမရှိဘူးဟုတ်လားအဲ့ဒါကြောင့်မို့အမြင်ကျေဖို့လိုတာပေါ့အခုအမြင
ဒီလိုဆိုတော့တစ်ပင်နဲ့ငကွာလွန်ရှိတယ်ဥစဉ်တို့နိုင်ငံလောက်ကန်ကောင်းတာမရှိဘူးကျွန်းပင်ဘယ်နှန်းဆိုင်ဆိုင်ကိုဖြစ်တယ်ဒါပေမဲ့ဘယ်နှန်းဆိုင်ဆိုင်ဖြစ်ပေမဲ့ရှိသမျှပင်အကုန်ခုတ်ဖြစ်တယ်အခုမိသွေးဖုတ်ပြီးတော့ရှိတဲ့ပင်လေးတွေအခုကျန်တာလေးတွေကအဆုံးသတ်နေကြတာရှိတယ်အဲ့ဒါမျိုးဖြစ်သောနောက်ဆက်တွဲနေနဲ့အပင်မရှိတဲ့အတွက်ကြောင့်မိုးမယွာနိုင်
yeshi ni lu apowa nebu be talu akongwe ga apo bian tat nai so di circulation di time ma ya ro de a kha ja ro naw set dwe di a mya ji phit pi ro chaung ni myaung ni mya aku to su taung na so yin to ro ko dukkha yaw lou sa rat da ga le be sai pyu yi be mo thai mi saung na mo ga le ma ywa sai tha de a pin le de a kong chaung nyu twa pi ro ma shi me shi me ne yin ni tha ya de ngwe ji ga a kong song chung twa ja de အဲ့ဒါကြောင့်မို့စီးပွားရေးလည်းနလံမတူဘာရီလည်းနလံမတူနောက်ဆက်တွဲတွေအများကြီးဖြစ်တာမရှိဘူးလားအဲ့ဒါကြောင့်မို့လောကလူဘဝမှာဘုသူတ္တနေပါတဲ့ပုဂ္ဂိုလ်တွေများလာမှာတော်တော်ဆိုးရတယ်တဲ့အဲ့ဒါမျိုးလူတွေကြီးတဲ့များရင် narrow minded ဘက်ကိုတည်သွားပြီးတော့ကျင်းမြောင်းတဲ့လောက်ရက်တွေနဲ့အကုန်လောက်ရင်ဒုက္ခတွေအကုန်မရောက်ဘူးလားရောက်အဲ့ဒါကြောင့်ဘုသူတ္တနေပါရင်အောင်မြင်မှုမရနိုင်ဘူးတဲ့ကဲနောက်တစ်ခုကကြတော့နှမျောတွန့်တူတဲ့သူပြောကြည့်ပါနှမျောတွန့်တူတဲ့သူနှမျောတွန့်တူတဲ့သူကလည်းဘဝမှာအောင်မြင်မှုမရနိုင်ဘူးတဲ့လောကလူတွေဆက်ဆံကြည့်လိုက်ရင်သိတာတယ်ပေါ့ချို့ကရဖို့ကြည့်တဲ့တွေးတာပြီးမယ်ကြွေးမယ်ဆိုတဲ့အတွေ့မရှိဘူးသူဘာစီကဘာရနိုင်လဲဘာရနိုင်လဲအဲရနိုင်တဲ့လူကကိုယ်မပေးရင်နင်းထိုင်ရင်သူပိုင်တဲ့ဟာတောင်ကိုယ်ကသွားပြီးဒေါသထွက်နေသေးတာငါမကြွေးရကောင်းလားမပေးရကောင်းလားဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့ဘဝမှာတိဆောက်တဲ့အပိုင်းကရည်ကြည်သလားမကြည်ဘူးလားစိတ်ဓာတ်တွေဟာရည်ကြည်တယ်တဲ့လောကမှာနေရင်ကိုယ်ကပေးတာရှိတယ်လို့အဲကိုယ်ကကြွေးတာလည်းဘာလို့ ਆ ရှိရမယ်သူစီကကိုယ်ယူတာရှိတယ်လို့ကိုယ့်ဘက်ကပြန်ပေးတာလည်းရှိဖို့လိုသလားမလိုဘူးလားမိဘနဲ့သားသမီးကိုကြည့်ဖို့နော်တော်တော်များများကမိဘကသားသမီးအပေါ်မှာဖြည့်ဆည်းပေးလိုက်တဲ့မိဘကများပါတယ်ဒါမဲ့သာသမိမှာကြတော့မကြည်နဲ့မှုကအကြီးကြတော့ဘလို့အငယ်ကြတော့ဘလို့ပဇုကြတော့ငါကြတော့ဘလို့မကြည်ဘူးလို့ဒါမျိုးတွေပါဖြစ်ပြီးတော့ကိုယ့်ဘက်ကလိုချင်တာရချင်တာတွေကြီးတယ်များပြီးတော့ပြန်လဲပြီးတော့ငါကဘာပြန်ဖြည့်ဆည်းပေးလိုက်မယ်ဆိုတာမှမရှိရင်အဲ့ဒီဘုက္ကိုကြီးွားဖို့တိုးတက်ဖို့ရှိသေးလားမရှိဘူးဆိုတာနားလေရဟုတ်တယ်မဟုတ်လားနော်ကဲနောက်ဆုံးတစ်ခုကတော့နော်စူးစမ်းဆင်ញင်မှုမရှိတဲ့သူပါတယ်လေစူဇန်ဆင်ញင်မှုမရှိတဲ့စိတ်တခုခုအလုပ်လုပ်ရင် emotion နဲ့လှုပ်လှုပ်ပြီးတော့စိတ်ခံစားချက်တိုင်းတုံ့ပြန်နေရှူးရှူးတိုင်းတိုင်းနဲ့ချရှူးရှူးတိုင်းတိုင်းနဲ့ဆုံးဖြတ်
ชูชูใจใจเนี่ยลุลุดปีเนี่ยพี่จะน่าวางต้องชาวทองเด็ดเอร่าดีไล่พี่เสียนี่อะไรเนี่ยเสียลุ่มลุ่มวารวุ่นทำอยู่ตรงมารีไม่เสียวละเอร่าจะมุดดูดูรู้เสียมีอาโกตัดมีลีเรอร่าเฉดดินเนี่ยมันยี่อ๋อพี่จะพี่ทองปีเดียวพูดลุดละมันเลวละลุเรอร่าจะมุดชงบีรออารมณ์บียนจีไล่ลุเสียนสีมันจะบันไหนไม่เสียดูเปลี่ยนยี่เดือดู นอกสิ่งใดก็เปลี่ยนแปลงได้ดูเปลี่ยนยามไม่เสียได้ดูยองจีมุ่งไม่เสียได้ดูกูจะได้ยามมาเก่าได้ดูพอหูตัวได้เนื้อได้ดูน้ำยอดตรงดูได้ดูสูงสั้นเสียงมุ่งไม่เสียได้ดูอะไรกูอยากเทมากูมาป้าอ่างป้าว่าวนี่จะทันได้จับบุลุดละมาเลวละเลวเลยเอารำอยู่นี่จะไปรอกูกูเรียนสัมผัสมีกันสัมผัสพากันนี่พี่ไปรอ ตาเรตมีเรโกกูจะตาเรตมีเรพี่อ๋อพี่จะพี่ทำไปไหนเนี่ยตัวก็มีอาพี่จะพาสิคนเดียดีเกี่ยยิ่งจะคุยเรื่องการทำบิดาจิ้งจะเช่าใจอ๋อเกี่ยอารมณ์อะไรสิวะอาเซียนพี่อาเดบิโด ดับยี่ดอกมารุดีกังกุลกาวกันอีอจูกุลกาวพยาเดียตั้งกาอาพิ้นต้องบ้ามงสวาเยรนากุลกาวยงจีวากงดีพิเศษเวเสวสวาตระนากุต้องบ้านเนี่ยเด็กว่างาบาดอ ติลาโรมีกูเจนตงขันยูสาวดีจ้าบางอีอาเซียมยาพยาโทมาดบาดับยี่โรรุอีตมีเยรนามุ่ยเนมิงลานัยเสียโรตังอารอเซียมยาบองอามุ่มยันลาสวาโดสวังเขเวโพเซียดา อภิอาบยาดูกูตั้งอากงูจีมันเวลูดันบ่ายสักบ่ายอาเซียมยาพยาอีดูบิวยาเนียบุญยาเจ้าเชียมยาเอจีเป็นแม่มีดีสวีบีทูเจ้าลำบากเพยเยาว์ยาบาลู ทุบทุบว่าเจนเลยยาเลยทุกข์บิดามยามาอบามะกองหูดมยามาด้วยยาเวตบะเอซามิงกะลาโกจวยกะดารายยาจิดอยันเนียคุ ดูดูดมยามีบากาโกมีบาเซียมีอุตหานิโกมาสังเจโกจาวนักกาอายินสายวีสิดมยาลงโซปงตงจัดดิพิพิดมยาเวเนียรู ยาจะบาซีปิงอาวีดีเนียถุยตาดูขอจีดออาลงจ้าจ้าดมยาอเมียอเมียอเมียยูโรมูจ้าบากงโลตาดูตาดูตาอาลงจ้าจ้าดมยา อเมียอเมียอเมียยูโรมูจาบากงโลตาดุตาดุตาอาลงจ้าจ้าเดเมียอเมียอเมียอเมียยูโรมูจาบากงโลตาดุตาดุตาเกย์